ဒီနေ့တငယ်ချင်းတွေနဲ့ဇလက်ထိုးသွားပါမယ်ယထာကမနေ့6နာရီဆိုတော့အင်ကားနေ9နာရီစောစောထွက်လာပါတယ်အခု6နာရီထိုးလို့ယထာပေါ်ရောက်ကြပါပြီအမြန်ယထာကရန်ကုန်ကနေပဲခူးကို1နာရီပဲကြာတယ်ဆိုတော့ပျော်ပျော်ပါပါပဲခူးကိုသွားကြပါမယ်ပဲခူးရောက်ရှိပါပြီခွေတဲ့အိမ်ကခွေလေးပြီးတော့ဇလက်ထိုးသွားပါမယ်ရှင်ဇလက်ထိုးသွားရလမ်းတော့လမ်းအရင်ကျမ်းပါတယ်လမ်းကတော့အရင်ကျမ်းတဲ့အတွက်ဇလက်ထိုးကိုရောက်သွားရင်တော့အဲ့ feeling တွေကတော့ပျောက်သွားမှာပါပြောဆက်ကောင်းမကောင်းတော့တစ်ဖွဲ့လုံးကိုကြည်အားဖြင့်သိနိုင်တယ်ပေါ့နော်ဇလက်ထော်ကအစားတောက်သေးတိတ်မစားတယ်မှာဆိုလို့ပေါ့နော်ရန်ကုန်ကနေပဲကိုစားခြင်းနဲ့ဟော့ပေါ့လို့စားဖို့ဆိုပြီးတော့တခါလေးပြင်ဆင်ပြီးယူခဲ့ပါတယ်ဒါကြောင့်မလို့ရန်ကုန်ကနေပဲခူးသွားမဲ့သူတွေရှိရဲဆိုညအိတ်သွားမဲ့ဆိုရင်တခါလေးကိုစားခြင်းနဲ့ဟာလေးပြင်ဆင်ပြီးတော့ယူသွားဖို့အကြံပြုပြရစေညစားချက်ပြီးပြီဆိုတော့စောစရာတွေအများကြီးကြံနေရအတွက်သွားဆောကြပါတယ်မချင်းဆိုတဲ့နေရာကိုတည်တံ့ထားပေးထားတဲ့အတွက်ဧည့်သည်တွေအရန်ကိုအဆင်ပြေတဲ့နေရာလေးပါ